မောနှင်းပါနေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမနဲ့ကျေးဇူးနှုတ်ခွန်းဆက်သပါရယ်ဒီကနေ့မနဲ့အားလုံးနဲ့ဝေင့ခွန်အားပေးတိုက်တွန်းခြင်းနဲ့နှုတ်ဘက်တော်ကောင်းစဉ်လေးကတော့ဆေဖို့တဖို့အမေးအဖြစ်အပိုင်း6ဖြစ်ပါတယ်ဆိုတော့ဒီအပိုင်း6မှာအားလုံးနဲ့ဝေင့ခွန်အားပေးခြင်းတာကတော့ဆေဖို့တဖို့ကိုဘဒုပေးရမလဲဆေဖို့တဖို့ထည့်ရမှာတော့ဟုတ်ပြီငါတို့ကဆေဖို့တဖို့ကိုဘယ်မှာသွားထည့်ရမလဲဒီမိကုံးကိုကျွန်တော်တို့အဓိကဖြည့်သွားမှာဖြစ်ပါတယ်။တမချင်းစာကိုလေ့လာလိုက်တဲ့အခါမှာဆေဖို့တဖို့ထဲမဲ့နေရနနေရကျွန်တော်တို့ကောင်းကောင်းလေးတွေ့တာဖြစ်ပါတယ်။အဲ့ဒါပထမတနေရာတော့မာလခိအနာဂတိကျမ်းအခန်းကြီး3အငယ်30မှာဖြစ်ပါတယ်။ဆေဖို့တဖို့ရှိသမျှကိုဗန္နာတိုက်ထဲတို့တွင်၍ငါအိမ်တော်၌စားเสียရရှိစေခြင်းကပြုကြလော။ချစ်တော်ညီကိုမောင်တို့ဒီကျဲချက်ထဲမှာဘလို့ပေါ်ပြထားလဲဆိုတော့ဆေဖို့တဖို့ကိုတဲ့ဗန္နာတိုက်ထဲမှာတွင်ပြီးတော့မှဖယားသခင်ရဲ့အိမ်တော်မှာစားစရာရှိဖို့ရန်အတွက်ထောက်ပံ့ပါတဲ့ဗန္နာတိုက်ဖယားသခင်အိမ်တော်ဆိုမှဖော်ပြထားတဲ့ဒီနှစ်ချက်ဆိုတော့ဗန္နာတိုက်နဲ့ဖယားသခင်ရဲ့အိမ်တော်ကိုတေချာလေ့လာမယ်ဆိုလို့ရှိရင်တော့ရည်ညွှန်းမှုအများဆုံးဖြစ်နိုင်ချေအများဆုံးကကျွန်တော်တို့ဒီကနေ့ပါဝင်နေတဲ့ကျွန်တော်တို့ရဲ့အသင်းတော်ကိုဖော်ပြတာဖြစ်ပါတယ်ဒါကြောင့်ဆေဖို့တူဖို့ပထမဦးဆုံးဦးစားပေးထည့်ရမယ့်နေရာကသင်အခုပါဝင်နေတဲ့အသင်းတော်မှာဖြစ်ပါတယ်လက်ရှိတင်ဘယ်အတင်းတော်မှာပါဝင်နေရလဲလက်ရှိတင်ပါဝင်နေတဲ့အတင်းတော်မှာတင်ဟာနှုတ်ကပတ်တော်ကိုခံယူစားသုံးနေတယ်လေဝိညာဉ်အစာကိုတင်ဘယ်အတင်းတော်မှာပါဝင်မှာဘယ်အတင်းတော်မှာဝိညာဉ်အစာကိုနားထောင်ပြီးမှစားသုံးနေရလဲအဲ့ဒီနေရာမှာဆေဖို့တဖို့ကိုတင်တစ္ဆာရှိရှိပါဝင်ဖို့လိုတယ်ထောက်ပံ့ဖို့လိုတယ်စားเสียရှိစေခြင်းကဆိုတာကအတင်းတော်လူကြီးတွေစားဖို့ပြောတာမဟုတ်တော့အဲ့ဒီအတင်းတော်မှာစက္ကန့်နေတဲ့အမှုတော်ဆောင်ရဲ့စာဝတ်နေရေးရှိအောင်ကိုပါဝင်နေတဲ့အတင်းတော်မှာထည့်ပါလို့အဓိကဖော်ပြတာဖြစ်တယ်။ဒါပထမတနေရာနော်။ဒုတိယတနေရာကတောလေရာချင်းအခန်းကြီး18အငယ်23မှာကျွန်တော်ဖတ်ပြမယ်။လေဝိသားတို့ဒီပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ရွက်တော့ကြောင့်သူတို့အမွေခံစရာအေးတီလအမျိုးသားတို့ဤဥစ္စာဆယ်ဖို့တဖို့ကိုငါပေးပြီ။ဒီနေရာမှာနောက်ထပ်ဆေဖို့တဖို့ပေးလို့ရတဲ့နေရာတစ်ခုတွေ့တာကလေဝိသားတွေစားစရာဖို့ထောက်ပံ့ဖို့ဖြစ်ပါတယ်။လေဝိသားတွေဆိုတာလောကီစီးပွားရေးမလုပ်ဘဲနဲ့အမှုတော်မြတ်ကိုပဲတည်တည်တိုင်အောင်တသက်လုံးလုပ်နေတဲ့သူတွေကိုအဓိကရည်ညွှန်းတာဖြစ်ပါတယ်။ဒါကြောင့်ဒီတမဟောင်းကျမ်းကလေဝိလူမျိုးဆိုတာဒီကနေ့ခေတ်ဘုသူ့ကိုပြောလို့ရလဲဆိုတော့အမှုတော်ဆောင်တွေကိုပြောတာဖြစ်ပါတယ်။ Okay နော်။အမှုတော်ဆောင်တွေတော့မှတခြားအမှုတော်ဆောင်တွေကိုပြောတာမဟုတ်ပါဘူး။တင့်ကိုအမြဲတမ်းတရားဟောပေးနေတဲ့သူတင့်ကိုအမြဲတမ်းဆုတောင်းပေးနေတဲ့သူเนาะတင်မေကိုရှိလာလို့ရှင့်အမြဲတမ်းစိတ်ရှည်မှဖြေချားပေးနေတဲ့သူတင်ရဲ့ဝိညာဉ်အရာကိုလမ်းပြပေးနေတဲ့သူအဲ့ဒီလူတွေကိုတင်ရဲ့ဆေဖို့တဖို့အားဖြင့်ပေးလို့ရကြောင်းထောက်ပံ့တင့်ကြောင်းဒီနေရာမှာကျွန်တော်တို့ကိုနီလန်နောက်ထပ်တလန်ပေးထားတာဖြစ်ပါတယ်ဒါကြောင့်လူရင်းတူရှင်းနဲ့ဖြေရမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ဆေဖို့တဖို့ဘုဒ္ဓပေးရမလဲပထမတစ်ချက်တင်ဘယ်အတင်းတော်မှာပါဝင်နေရလဲအမြဲတမ်းတင်ပါဝင်နေတဲ့အတင်းတော်မှာတစ္ဆာရှိထဲပါဒုတိယတစ်ချက်တင်ဘယ်မှာဝိညာဉ်အစာအမြဲတမ်းစားနေရလဲဘယ်ဆရာတွေရဲ့တရားဟောချက်ကိုတင်အမြဲတမ်းခံယူမှခွန်အားယူနေရလဲဘယ်ဆရာတွေကတင်ဆုတောင်းချက်တင်ပြလိုက်တာနဲ့ခဏခဏအမြဲတမ်းလာဆုတောင်းပေးနေတဲ့သူလဲဘယ်ဆရာတွေကတင်ကိုအမြဲတမ်းဟိုဝိညာဉ်ရေးရလမ်းမှာယုံကြည်မှုလမ်းမမားအောင်တုံတင်ဆုံးမပဲ့ပြင်နေတဲ့သူဘယ်ဆရာတွေလဲတခါတလေမှတုံတင်တခါတလေမှတရားဟောပေးတာကိုပြောတာမဟုတ်နော်အမြဲတမ်းအမြဲတမ်းတင့်ကိုလမ်းပြတုံတင်ဆုံးမနေတဲ့သူနှုတ်ကပတ်တော်အားဖြင့်တင့်ကိုဝိညာဉ်အစာအမြဲတမ်းတိုက်ကျွေးနေတဲ့သူကိုဆေဖို့တဖို့ပေးလို့ရကြောင်းဒီနေရာမှာကျွန်တော်တို့နားလည်ခွင့်ရဆိုတော့ကျွန်တော်တို့အမှုတော်ဆောင်တွေလည်းဆေဖို့တဖို့ထည့်ရမယ်လို့ကျွန်တော်မနေ့တနေ့ကဟောထားတယ်နော်ဒါကြောင့်အမှုတော်ဆောင်တွေရဲ့ဆေဖို့တဖို့လည်းကိုပါဝင်နေတဲ့အတင်းပေါ်အတင်းတော်မှာထည့်လို့ရတယ်လို့ကိုဝိညာဉ်အစာစားနေတဲ့ဆရာတယောက်ယောက်ရှိတယ်ကိုသူ့ရဲ့သူရဲ့တရားဟောချက်ကိုခံယူနေပြီးတော့မှကိုကတခါဟိုပါလေကိုကားပြီးတော့မှအတင်းတော်မှာပြန်ဟောပေးနေတယ်ကိုကအရင်ခံယူတယ်သူရဲ့တရားဟောချက်ကိုပြီးရင်သူရဲ့တရားဟောချက်ကိုကိုတိုင်ခွန်အားရတည်တော်မှာကကိုကလည်းအတင်းသားတွေကိုပြန်ဟောပေးနေတယ်အဲ့လိုမျိုးဆရာရှိတယ်ဆိုရင်ကိုရဲ့ဆေဖို့တပိုးကအတင်းတော်မှာထဲ့ယုံတယ်မှာကအဲ့ဒီဆရာကိုလည်းပေးလို့ရကြောင်းဒီနေရာမှာကျွန်တော်နားလည်ခွင့်ရတယ်ဒါကြောင့်ဆေဖို့တပိုးကိုဘယ်မှာထည့်ရမလဲဆိုတာဒီကနေ့ကျွန်တော်အဓိကအချက်၄ချက်နဲ့ဝင်ငှသွားတယ်ဒါကျွန်တော်အချင်းချုံပေးမယ်နော်ပရမတ်တစ်ချက်မိမိပါဝင်နေတဲ့အတင်းတော်မှာတစ္ဆာရှိရှိဦးစားပေးထဲပါအခုနားထောင်နေတဲ့ယုံကြည်သူခရိယန်တွေသင်ဘယ်အတင်းတော်မှာပါဝင်နေရလဲโอเคနော်
အသင်းတော်မှာပါဝင်နေတဲ့အဲ့ဒီနေရာမှာပါဝင်နေတဲ့အမြဲတမ်းပဲအဲ့ဒီနေရာမှာတရားတော်နားထောင်နေတယ်ဆိုရင်အဲ့ဒီနေရာမှာတစ္ဆာရှိရှိထဲပါဘာလို့လဲဆိုတော့အဲ့ဒီအသင်းတော်ကဆယ်ဖို့တဖို့ဒီအမှုတော်ဆောင်တွေရဲ့လှစာအမှုတော်ဆောင်တွေစားเสียရရှိဖို့သူတို့ထောက်ပံ့တဲ့ထောက်ပံ့ကြီးအနေနဲ့ဘုရားသခင်ကတမဟောင်းကလေးကလမ်းခင်းထားပေးတာဒါဘုရားသခင်ရဲ့ညမှာဘုရားသခင်ဖြစ်စေခြင်းတဲ့အရာပဲဒါကြောင့်ဝိညာဉ်အစာပုံမှန်စားနေတဲ့နေရာမှာထဲ့ပါဘာနဲ့တူလဲဆိုတော့ဟိုကျွန်တော်တို့လမ်းမှာကျွန်တော်တို့လက်ဖေးတော့တောက်တယ်နော်လက်ဖေးဆိုင်နှစ်ဆိုင်ရှိတယ်ဆိုပါစို့ဟိုလမ်းထိတ်နဲ့လမ်းအောက်ကလက်ဖေးဆိုင်ကျွန်တော်တို့ကလမ်းအောက်ကလက်ဖေးဆိုင်မှာလက်ဖေးတောက်လိုက်တယ်ပြီးပတ်ဆံရှင်းတဲ့အခါမှာလမ်းထိတ်ကလက်ဖေးဆိုင်ကိုတော့ပေးလိုက်တယ်ဆိုလို့ရှိရင်ဒါမဟုတ်တော့မမှန်တော့လေနေရာမားနေတယ်ပေးတဲ့နေရာမားနေတယ်ဟိုဘက်ကိုတော့ပေးရင်တော့ဟိုဘက်ကဘာမဆိုင်တဲ့တရားတော့ဂျေဇုတင်နေမှာပေါ့ဂျေဇုတင်လိုက်တာဂျေဇုတင်လိုက်တာဆိုမှဂျေဇုတင်နေမှာပေါ့ပတ်ဆံပေးမှာတော့ဒါပေမဲ့တင်ပေးတင်တာကတင်လက်ဖေးတောက်လိုက်တဲ့နေရာမှာပေးတင်တယ်လေဒီတိုင်းပဲအခုကျွန်တော်မေးချင်တယ်ညီကိုမောင်မတော်တင်ဝိညာဉ်ခွာအမြဲတမ်းအမြဲတမ်းအမြဲတမ်းယူနေတဲ့နေရာဘယ်နေရာလဲအဲ့ဒီနေရာမှာတင်တာဝန်ရှိဆုံးပဲဆေဖို့တို့ဘုနဲ့ထောက်ပံ့ဖို့တင်တာဝန်ရှိဆုံးပဲဆေဖို့တို့ဆိုတော့ဟိုလျှောက်ပေးဒီလျှောက်ပေးမလုပ်ပါနဲ့ဟိုလျှောက်ပေးဒီလျှောက်ပေးလုပ်တယ်ဆိုရင်ဆေဖို့တို့ထဲ့ပဲထဲ့နေတယ်ကောင်းကြီးမရပဲဖြစ်နေမယ်ကြုံဘူးလားမသိဘူးဆေဖို့တို့တော့တည်တည်ကြကြထဲ့တယ်ဒါပေမဲ့ဆေဖို့တို့ရဲ့ကောင်းကြီးကိုထင်တယ်လို့မရဘူးဖြစ်နေတယ်ပိုထဲ့လေဝင်ငွေကနည်းလေပိုထဲ့လေဝင်ငွေကနည်းလေဖြစ်နိုင်ချေတစ်ခုပဲရှိတယ်ထဲတဲ့နေရာမားနေတယ်โอเคเนาะဒါကြောင့်ဆေဖို့တို့ကိုထဲတဲ့နေရာမန်နေဖို့လိုတယ်ထဲတဲ့နေရာမန်အောင်ဒီနေရာကနေကျွန်တော်အလင်းပေးချင်တာကကိုဘယ်မှာဝိညာဉ်အစာစားနေရလဲကိုဘယ်နေရာမှာနှုတ်ကပတ်တော်ကိုအမြဲတမ်းခံယူနေရလဲအဲ့ဒီနေရာမှာထောက်ပံ့ပါပေးပါလို့ကျွန်တော်ခွန်အားပေးချင်တယ်နောက်ပြီးတော့မှတချို့လူတွေကအသိန်းတော်သွားခွင့်မရကြအောင်တချို့တရုတ်ပြည်မှာဟိုမင်္ဂလာဆောင်သွားတဲ့ခရစ်ယာန်အမျိုးသမီးတွေเนาะအဝေးတနေရာမှာခီးထွက်သွားတဲ့သူတွေဖခင်ကြောင့်ရှာလို့မတွေ့ဘူးเนาะဖခင်ကြောင့်ရှာလို့မတွေ့တဲ့သူတွေရှိတယ်ဖခင်ကြောင့်တက်ချင်ပေမဲ့သွားလို့မရတဲ့သူတွေရှိတယ်ဒါမျိုးကြတော့နှုတ်ကပတ်တော်ကို online ပေါ်ကနေပဲနားထောင်တယ်ဒါဆိုရင်ဘယ်မှာပေးရမလဲသင်ခွန်အားယူနေတဲ့အဲ့ဒီဆရာစီမှာပဲဆေဖို့တို့ဖို့ပါဝင်ပါလို့အဓိကခွန်အားပေးချင်တယ်ဒါတော့အသိန်းတော်မရှိတဲ့သူတွေသွားချင်ပေမဲ့လည်းသွားလို့မရတဲ့သူတွေ line ပေါ်မှာပဲနှုတ်ကပတ်တော်ခံယူနေတဲ့သူကိုအဓိကပြောချင်တာသင်ဘယ်ဆရာကြီးစီမှာနကုပတ်တော့အမြဲတမ်းခံယူနေရလဲအဲ့ဒီခံယူနေတဲ့နေရာမှာတင်းရဲ့ဆေဘို့တူဘို့နဲ့ထောက်ပံ့တင့်တယ်ထောက်ပံ့ရမယ်ဒါကနီးမှန်လမ်းမှန်ဆေဘို့တူဘို့ပေးခြင်းပဲโอเคเนาะဆိုတော့စီးပွားရေးလုပ်နေတဲ့အမှုတော်ဆောင်တွေကိုဆေဘို့တူဘို့တော့ပေးဖို့ရန်အတွက်ကျန်းစာတော့တိတ်အားမပေးထားအောင်တော့ဘာလို့လဲဆိုတော့လေဝိဆိုတဲ့နေရာမှာဟိုလော့ကီစီးစိန်ကိုလုံးဝသွားပြီးတော့မှမလုပ်တဲ့သူတွေကိုအဓိကပေးဖို့ရန်အတွက်တိုက်တွန်းထားတာဖြစ်ပါတယ်လော့ကီစီးပွားလုပ်မယ်ဆိုရင်သူစီးပွားရေးလုပ်နေတယ်သူ့မှာဝင်ငွေရှိတယ်လေဒါပေမဲ့လော့ကီစီးပွားမလုပ်နေတဲ့သူတွေကိုအမှုတော်မြတ်ပဲဆွမ်းဆွမ်းတမန်ထမ်းဆောင်နေတဲ့သူကိုစားပြီးတောက်ပြီးတည်တည်တိုင်အောင်အမှုတော်မြတ်မှာပဲเนาะနှိမ့်မြုပ်ပြီးမှလုပ်နေတဲ့သူတွေကိုအဓိကကိုယ့်ရဲ့ဝိညာဉ်နဲ့ပတ်သက်နေတဲ့ဆရာတွေကိုကိုယ့်ဝိညာဉ်အစာကိုအမြဲတမ်းတိုက်ကျွေးနေတဲ့ဆရာတွေကိုကိုကဆေဖို့တို့ဘုံနဲ့ထောက်ပံ့တင်တယ်ဆိုမှခွန်အားပေးသွားတာဖြစ်ပါတယ်โอเคเนาะဒါကြောင့်ဆေဖို့တို့ဘုံကိုတီတီကြကြထည့်ပြီးတော့မှတိတိကျကျကောင်းကြီးရချင်တယ်ဆိုလို့ရှိရင်နံပါတ်1တင်ပါဝင်နေတဲ့အသင်းတော်မှာဦးစားပေးထဲပါနံပါတ်2တင်ဘယ်နေရာမှာဝိညာဉ်အစာစားနေရလဲတင်ဝိညာဉ်အစာစားနေတဲ့နေရာထဲပါဒီနေရာကလွဲလို့တခြားနေရာပေးချင်တယ်ဆိုရင်ကိုယ့်ရဲ့ဆေဖို့ကိုးဖို့ထဲကနေပေးပါဆေဖို့တို့ဘို့ကိုတိတ်မျက်စိမစိုးပါနဲ့တခါတလေကျွန်တော်တို့ဆေဖို့တို့ဘို့ဆုထားတဲ့ခါမှာဟိုမှာပေးလူချင်းတယ်ဒီမှာပေးလူချင်းတယ်ဆိုမျက်စိကဆေဖို့တို့ဘို့ပဲတော်တွေ့တယ်ကြံတဲ့ကိုးဖို့ကိုမြင်ပါစေညီကိုမောင်တို့မတို့ဆေဘုတ်ဘုတ်တင်ထားတာကိုပဲမျက်စိမစိုးပါနဲ့အဲ့ဒီဆေဘုတ်ဘုတ်ကတင့်ကိုဝိညာဉ်အစာတိုက်ကျွေးနေတဲ့သူကိုပဲအဓိကထောက်ပံ့ရမယ်ဆိုတာမမေ့နဲ့မဟုတ်လို့ရှင်ဆေဘုတ်ဘုတ်ပေးတဲ့နေရာမားရင်ဆေဘုတ်ဘုတ်မဟုတ်တော့ဘူးတာမန်အလူပဲဖြစ်သွားလိမ့်မယ်နားလည်ပါစေနော်တန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေသူတို့ကဆုတောင်းရအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော်ဒီကနေ့မနက်မှလည်းဆေဘုတ်ဘုတ်ဘယ်မှာပေးရမလဲဆိုတဲ့အကြောင်းနဲ့ရှင်းရှင်းလင်းအချက်နှစ်ချက်ကိုပေါ်ပြတယ်ကျွန်တော်အသက်တာထဲမှာဆေဘုတ်ဘုတ်တိတိကျကျနောက်ပြီးတော့မှဆေဖို့တို့ဘို့လည်းနေရမှန်မှန်ကန်ကန်ထဲ့နိုင်တော့သူများကောင်းကြီးတီတီကြကြရတော့သူများဖြစ်ဖို့ရန်ကောင်းကြီးပေးပါမိကြောင်းဂျေဇုတို့ချင်းဝဲနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖဖခင်အာမင်အရောက်ချင်းစီတန်းကိုဖျားရှင်တာ၍ကောင်းကြီးပေးပါစေတော့